ကောဇာတက္ကရာ1388ခုနှစ်ရာသူလပြည့်ကျော်4 ရက်နေ့မြိတ်မြို့ဒဝေကံရသူရသားများစုပေါင်းစီရင်ကျင့်ပအပ်သောထေရဝါဒနှစ်သက်ကူအထုဓမ္မတပင်၌အများတကာတရားနာနိုင်ရအတွေ့ဒီကနေ့တရားပွဲအတွေ့တညတာမှတ်ဒီအလူရှင်များကတော့နဖေသောမိဘများနှင့်ကွယ်လို့သူအကိုဦးနှုံပဲခေါ်ဦးညော့ဆွေသားဖြစ်သူကိုအောင်မြတ်ဆိုကိုသက်နိုင်ဆိုကိုမိုးအောင်ဆိုတို့ကိုယေရှုပြီးတော့အမဖြစ်သူဒေါ်ညော့ခင်အကိုဖြစ်သူဦးဖေအောင်တို့အားအမှုထားကဦးအောင်သိန်းတော်တိမြမိသားစုတို့ကနေပြီးတော့အများတကာတရားနာဖို့အတွက်တရားအလူပေးလူကြပါတယ်အဲဒါလိုတရားအလူပေးလူကြတော့ဓမ္မဒါနတရားအလူရှင်များနဲ့တကွယဝိယန္တိအတိတိမတရားတော်ကိုအလူခံရောက်ရှိလာကြကုန်သောအလုံးသောတရားနာပိဋကပေါင်းသူတော်ကောင်းတို့အားဒီကနေ့သုံးလူထော့တင်ဖျားရှင်ကိုတော်မြတ်ကြီးဤဒေသနာတော်အရာကျေးဇူးတော်ရှင်အကမဟာပန္တိတမိုးကုတ်ဆရာတော်ဖျားကြီးနဲ့ကျေးဇူးတော်ရှင်အကမကမ္မဌာနစရိယမြိတ်မြို့အစစ်တေဆရာတော်ဖျားကြီးတို့ရဲ့ဥပနိတယအတိုင်းဦးဇင်းတို့ဉာဏ်မိသမျှသဘောပေါက်သမျှပဋိစ္စသမုပ္ပါအခြေခံပြီးတော့သစ္စာ၄ပါးမူတည်ကအထူးအားဖြင့်ဟောကြားအပ်သောတရားတော်ကတော့ဘာတွေ့ပြင်ဆင်ထားပြီးပြီလေလို့အမည်ရှိသောတရားတော်ကိုရွေးထုတ်၍အလိုသောသူတော်ကောင်းတို့အားဆွေးနွေးတင်ပြအကြံပြုဟောကြားသွားမှာဖြစ်သည့်အတွက်အလိုသောသူတော်ကောင်းပေါင်းတို့သည်တရားတော်ကိုနာကြားတဲ့အခါမှာမိမိရဲ့စိတ်သည်အာယုတော်ဘာစိတ်ဘဲမှမသွားပဲနာကတရားကိုနာညာကခန္ဓာကိုလှည့်၍ခန္ဓာအရှိဉာဏ်အသိနဲ့ကြိုက်အောင်တရားတော်ကိုနာတဲ့အတိုင်းသိတဲ့အတိုင်းကြည်ကြံကြိုးကုပ်ပွားများအထုကဖြစ်ဒီဘဝဒီခဏဒီတဏှာဤအတွင်းမိမိတို့လိုလားနှိမ့်တဲ့တောင်းတမြန်တို့ပန်းစင်သောကောင်းကျိုးချမ်းသာတို့နှင့်ပြည့်စုံနိုင်ကြပါစေလို့မေတ္တာဆန္ဒဖြင့်တရားတော်ကိုမဟောကြားသေးမီတရားတော်ကိုမနာကြားကြသေးမီတရားတော်ဤမူလပိုင်ရှင်ဖြစ်တော်မူသောဓမ္မိတရဓမ္မတာမိဓမ္မရာဇာဖျားရှင်ကိုရောမြတ်ကြီးအားအလိုကိုစီလက်အုပ်ချီပြီးတော့ဦးဇင်းတို့ရှေ့ကတိုင်ပေးမယ်ယောဂီတော်နောက်ကညီအောင်လိုက်ဆိုပြီးတော့တရားပွဲစာကြရအောင်ဗုဒ္ဓ6စုံကိလေသာမရှိကိုယုသိမြတ်တို့လက်ဆုံးမို့ရှိခိုးပါဤဖျားဘုံတော်6စုံကိလေသာဖယားရှင်ကိုယုသိရှိခိုးပါဤဖယားတွေ့ပါသားနဲ့အများယူတိုင်းနေမယူနဲ့အများယူတိုင်းနေမဝိပဿနာကိုအခါခါပွားမှသွားမိတန္တရာအစင်သာမီငါတိမုတ်ချသေးရမည်ငါတိမုတ်ချသေးရမည်အချိန်ပိုင်းသာလူတော်သည်အသေးမဥခင်ဉာဏ်ဥအောင်တရားအထုတ်ပါတော်မူသာဓုခောသာကဲအလုံးမိမိတို့နှစ်သက်မြတ်တာသောတဏှာယတာစီထိုင်နေတဲ့ဣရိယာပုဂ္ဂိုလ်ပြုပြင်ကဖြစ်
ဦးဇင်းတို့ဟောပြောကြသမိတရားတော်ကိုအာယုတော်ဘာစိတ်ပဲမှမသွားပဲတရားတော်ကိုလျို့သေးတရားတော်ကိုလေးစားတရားတော်ကိုတန်ဖိုးထားပြီးတော့တရားတော်ကိုဟောနာကြည်ညိုကြရအောင်တဲ့ဘာတွေပြင်ဆင်ထားပြီးပြီလေဒါဦးဇင်းတို့တန်တရာခရီးသွားပြီဆိုတော့ခရီးမသွားခင်မှာပြုပြင်စရာတွေရှိတယ်ပြင်ဆင်စရာတွေရှိတယ်တဲ့အဲ့တော့အဲ့ဒီဘာတွေပြင်ဆင်ထားပြီးပြီလဲဆိုတဲ့တရားခေါင်းစဉ်အောက်မှာဦးဇင်းတို့အကြောင်း၃မျိုးပြောမယ်တစ်နံပါတ်ကဘဝအရေးစိတ်အေးရအောင်ဒါတစ်နံပါတ်အရေးကြီးတယ်ဘာကြောင့်လဲဆိုတော့ဦးဇင်းတို့ဟာဘဝဆိုတာတူတောင်းတာကိုဗျဘဝဆိုတာအဲ့ဒီတူတောင်းတဲ့ဘဝတွေများစွာကျင်လေတာကိုတန်တရာလို့တန်တရာဆိုတော့ဘဝများစွာရှိတာပေါ့အဲ့ဒီဘဝများစွာရှိတဲ့အထက်မှာဦးဇင်းတို့ဘဝအရေးစိတ်အေးရအောင်ဆိုတဲ့အကြောင်းတစ်ပါးဘဝရလာပြန်ပြီးတော့လည်းပဲဘဝဆိုတာကမွေးတယ်သိတယ်ဘဝဆိုတာအဲ့ဒီတော့အသေးကောင်းဖို့အရေးလေအရေးကြီးတယ်နော်ဟုတ်တယ်အသေးကောင်းဖို့လေအရေးကြီးတယ်နော်တယ်နောက်၃နံပါတ်ကအသေးလော့ဖို့ကပို၍အရေးကြီးတယ်ဘဝအရေးစိတ်အေးရအောင်ကိုဦးဇင်းတို့ပထမပြောမယ်အဲ့ဒါကိုဘယ်သုတ်တန်ကဦးဇင်းတို့ပြောမလဲဆိုတော့အာလဝကသုတ်တန်ကဒီအာလဝကဘလူးဆိုတာဦးဇင်းတို့အလောက်ကြားမှုပါတယ်နော်ဦးဇင်းတို့အောင်ချင်းစစ်ပန်းမှာမာရန်ရစ်ခံဒုတိယအောင်ချင်းအဲ့ဒီဒုတိယအောင်ချင်းကိုတော့အလုံးသိကြပါ၏သို့တော့အဲ့ဒီအနှစ်သာရကိုကြတော့လူတွေအသိနေအဲ့ဒီဇတ်တော်ကိုဦးဇင်းတို့စာပြီးတော့ပြောရမယ်ဆိုရင်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဒီအာလဝကဘလူးရဲ့ဗိမာန်မှာဘုရားရှင်ကဝင်ရောက်တည်င်းသုံးနေတော့အဲ့ဒီတည်င်းကိုကြားတော့အာလဝကဘလူးဆိုတာစိတ်ကောင်းရှိတဲ့သူလားစိတ်ကြမ်းကိုကြမ်းတဲ့သူအဲ့ဒီစိတ်ကြမ်းကိုကြမ်းတဲ့သူကဟိုကတ္တပဘုရားရှင်လက်ထက်တုန်းကမိဘဖိုးဖွားလက်ထက်ကလေးကနာယူလာရတဲ့ဘဝအရေးစိတ်အေးရတဲ့အချက်13ချက်ကတ္တပဘုရားရှင်ကိုရောမြတ်ကြီးကဘဝအရေးစိတ်အေးရအောင်ဆိုပြီးတော့အကြောင်းအင်္ဂါ13ချက်ကိုဟောခဲ့တယ်အဲ့ဒါကိုမိဘဖိုးဖွားတွေကဒီအာလဝကဘလူးကိုမေကောရောအဖြေပါအားလုံးသင်ပေးခဲ့တယ်သို့တော်လည်းပဲကာလတွေကြာနှစ်တွေကြာတဲ့အခါကျတော့အဲ့ဒီအာလဝကဘေလူကဘာလို့လဲဆိုတော့ကောင်းကင်ကပြန်လာတဲ့ဇံပြန်ရသေးတွေဇံပြန်တဲ့ပုံကိုယ်တွေလာပြီဆိုလို့ရှိရင်တော့ဒီဘလူးကရှင်းပြတဲ့အခါကျတော့အဲ့ဒီမိဘဖိုးဖွားလက်ထက်ကသူသိလာခဲ့တဲ့မေကော13ချက်ဤအဖြေကိုမေးတယ်အဲ့လိုမေးတဲ့အခါကျတော့သူဒီအဖြေကိုမပြောပြနိုင်တဲ့ပုဂ္ဂိုလ်တွေကိုအမျိုးမျိုးနှိပ်စက်ပြီးတော့အမျိုးမျိုးဒုက္ခပေးပြီးတော့လောလိုက်တာကိုဗျအခုလည်းသူကဘုရားရှင်ကိုတော်မြတ်ကြီးကိုလည်းပဲအဲ့ဒီလိုမေကောတွေမေးအဖြေတွေပေးတဲ့ခါကျတော့အဖြေတွေမပေးနိုင်ရင်တော့မြတ်စွာဘုရားကိုသူကအမျိုးမျိုးနှိပ်စက်မယ်အမျိုးမျိုးငင်းဆဲမယ်နော်လေအဲ့ဒါတော့ဥစ္စာတို့တူတူပြောကြပါစို့အဲ့ဒီအာလဝကဘလူးရဲ့ဗိမာန်မှာဘုရားရှင်သူကနတ်ပြီပေါ့တညလုံးဘုရားရှင်ကိုသူ့ဗိမာန်မှာမနေဖို့သူ့ဗိမာန်မှာဝေရောက်ကျူးကျော်ပြီးမနေဖို့အတွက်မြတ်စွာဘုရားကိုတညလုံးသူစစ်တိုက်တယ်
တိုးတော့ဖယားရှင်ကိုသူတိုက်လို့နိုင်သလားမနိုင်ဘူးလေအဲ့ဒီခါကျတော့နန်းနဲ့မိုးတော့အလင်းရောက်တဲ့ခါကျတော့မြတ်စွာဘုရားကိုသူကမေခေါ်တစ်ခုမေးလိုက်တယ်အရှင်ဂေါတမသည်သူတော်ဘာမကြည့်ဖြူသောသူတော်ဘာမလိုအပ်သောသူတော်ဘာအလိုမရှိသောနေရာမှာအရှင်ဘုရားတည်င်းသုံးသလားဘသူကမေးလေအလိုပြောအဲ့ဒါလိုမေးလိုက်တဲ့အခါကျတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကကဲတယ်လို့ဆိုလို့ရှိရင်မိမပေးတာလားပေးတာအဲ့ဒါလိုအမေပေးလိုက်တဲ့အခါကျတော့ဘုရားရှင်ကလည်းလွယ်လွယ်ကူကူပဲယောဂီတွေဗိမာန်ထဲကနေပြီးတော့အပြင်ကိုထွက်သွားတယ်အပြင်ကိုထွက်သွားတဲ့အခါကျတော့ဘာကြောင့်မြတ်စွာဘုရားကဘာကြောင့်ထွက်သွားတယ်လဲဆိုယောဂီကြည့်အာလဝကဘလူတီစိတ်လဲကြမ်းတယ်ကိုယ်လဲကြမ်းတယ်ဟုတ်တယ်အဲ့ဒီစိတ်ကြမ်းကိုကြမ်းသောသူကိုဒေါသကိုဒေါသနဲ့တုတ်ပြန်လို့မရဘူးဟုတ်တယ်အဲ့တော့အဲ့ဒီအာလဝကဘလူရဲ့ကြမ်းနေသောစိတ်ကိုစိတ်ချင်းသူကဘာလို့လဲဆိုတော့ဘုရားရှင်ကကုစားလိုက်တာဥစ္စာတို့ငယ်ငယ်တုန်းကခလေးတငယ်များတခုခုကိုတိုက်မိခိုက်မိတဲ့ခါကျတော့နာပြီးတော့မငိုတာလားငိုတာအဲ့ဒါလိုငိုတဲ့ခါကျတော့မိဘတွေကဘာလုပ်လဲအော်ဒီစပွဲလောက်ချောင်းငါသားတယ်လို့နားတယ်ဆိုပြီးတော့စပွဲကိုမရိုက်ဘူးလားအဲ့လိုပြောအဲ့တော့ဒီကလေးကဘာဖြစ်သွားလဲကျဉ်တ်သွားတယ်ဒါပေမဲ့အနာပျောက်သွားသလားဆိုတော့မပျောက်သွားဘူးဒါပေမဲ့စိတ်ကတော့ဘာဖြစ်သွားလဲပြောင်းသွားတယ်လို့အခုလေဘုရားရှင်ကငါဗိမာန်ကထွက်ဆိုရယောဂီဘုရားရှင်ကမထွက်တာလားထွက်တာအဲ့ဒီခါကျတော့အာလဝကဘလူကအဲ့ဒါလို့ဆိုလဲအလွယ်သားပဲငါကထွက်ဆိုပြောတော့လဲထွက်တယ်ဒါလို့ဆိုတော့နောက်တစ်ခုငါစိတ်ခိုင်းတယ်အရှင်ကိုတော့မှပြန်ပြီးတော့ဝင်ဟောရောလေအာလဝကဘဒုကအမိတ်ပြီးတော့မြတ်စွာဘုရားကမဝင်တာလားဝင်တာထွက်ဆိုရင်ထွက်တယ်ဝင်ဆိုရင်ဝင်တယ်ဘယ်နှကြိမ်ခိုင်းလဲဆိုတော့3ကြိမ်3ကအဲ့တော့3ကြိမ်3ကခိုင်းတဲ့ခါကျတော့နောက်4ကြိမ်မြောက်မှာအာလဝကဘဒုကစိတ်ကူးထားတာပေါ့ဒီတခါငါဗိမာန်အပြင်ရောက်ရင်တော့ခြေနဲ့ချောင်းကိုကင်ပြီးတော့မြတ်စွာဘုရားကိုစစ်ကြဝဠာနှခမ်းကိုငါလွှဲလိုက်မယ်ပေါ့၄ကြိမ်မြောက်တဲ့အခါကျတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအာလဝကဘဒုကအရှင်ဂေါတမဗိမာန်ကထွဲမခိုင်းဘူးလားအဲ့ဒါလို့မထွက်တဲ့အခါကျတော့မြတ်စွာဘုရားကမထွက်တော့ဘူးမထွက်ဘဲနဲ့ဘယ်လိုပြန်ပြောလိုက်တယ်လဲဆိုတော့အသင်ပြုချင်တယ်လို့ပြုပါချောင်းကိုကင်ပြီးတော့စစ်ကြဝဠာနှခမ်းအရောက်အောင်သင်လွတ်မယ်ဆိုတာကိုလည်းငါဘုရားသိတယ်သို့တော့ငါဘုရားကိုသင်ဘလူတူးကိုမပြောနဲ့သင်ဘလူပေါင်းအထောင်အသောင်းအသိန်းအသန်းတော့အမေပု္ပ္ပာ73မျိုးရှိတယ်တဲ့အမေပု္ပ္ပာဘယ်နှမျိုးအဲ့ဒီ73မျိုးကိုအရှင်ဂေါတမအဖြေပေးပါအဲ့ဒီခါကျတော့ဘုရားရှင်ကသင်မေးချင်သောမေးခွန်းကိုမေးချင်တလောက်မေးပါအဲ့ဒီမေးခွန်းဒီဘာနဲ့ပတ်သက်နေတယ်လဲဆိုတော့ဘဝအရေးစိတ်အေးရဖို့အလို့ပြောချမ်းသာတဲ့သူ
ရှိတယ်အမျိုးအနွယ်ရုပ်တဲ့သူရှိတယ်ဒါပေမဲ့ဘယ်တဲ့ရှိတော့အဲ့တော့ရတဲ့ဘဝမှာအေးချမ်းမှုရရဲ့လားမရဘူးအဲ့ဒီခါကျတော့အာလဝကဘေလူကမေးတယ်အရှင်ဂေါတမတဲ့လောကမှာအမြတ်ဆုံးဥစ္စာဆိုတာဘာပါလဲနော်ညီမလေးတဲ့အမြတ်ဆုံးဥစ္စာဆိုတာဘာကိုပြောတယ်လဲအလိုပြောလိုက်ပါအဲ့တော့ဖယားရှင်ကမမေးတာလားမေးတာလားလောကလူတွေကတော့ဆွေကိုထင်တာပေါ့ဆွေကြိုက်တဲ့သူကဆွေဒီအမြတ်ဆုံးဥစ္စာငွေကြိုက်တဲ့သူကငွေဒီအမြတ်စိတ်ကြိုက်တဲ့သူကဒါပေမဲ့လောကအယူနဲ့ဖယားအယူတူပါမလားအဲ့လိုပြောလောကအယူနဲ့ဖယားအယူတူပါမလားအဲ့တော့ဖယားအယူကတော့လောကနဲ့ဆက်တာတရားလားလောကလူသားတွေကစိတ်တွေဆွေတွေယရနာတွေကိုအမြတ်ဆုံးဥစ္စာလို့ယူတယ်ဖယားရှင်ကတော့တတ္တာတရားလို့ပြောတယ်ဥပမာဆိုကြပါစို့လောကလူတွေဆွေတွေဆိုတာရောကြည့်ရန်သူမျိုး၅ပါးနဲ့လှော့တာလားရှည်လည်းဖြစ်နိုင်တယ်ဟုတ်တယ်မီးရောမင်းရောတခိုးတွေရောအမွေခံဆိုးတွေရောအဲ့ဒီအမွေခံဆိုးဆိုတော့ရန်သူမျိုး၅ပါးနဲ့ဆက်ဆံနေသောကြောင့်စိတ်ပိုင်သောဆွေပိုင်သောယရနာပိုင်သောသူတို့ရဲ့တဏ္ဍာမှာအေးအေးချမ်းချမ်းနေလို့ရတာလားအေးချမ်းချမ်းနေလို့မရဘူးနော်အဲ့ဒီစိတ်တွေဆွေတွေငွေတွေတို့လောကမှာမကောင်းဘူးလားဆိုတော့ကောင်းပါ၏သို့တော့နေ့မှာမြောက်တယ်ညမှာအလိုပြန်ပြောပါအဲ့ဒီနေ့မှာမြောက်၍ညမှာ6ပင်ချောင်းညာတော်လဲပဲအဲ့ဒီပစ္စည်းဥစ္စာသည်ကိုယ့်ရဲ့အမြဲတမ်းကိုပိုင်ကိုဆိုင်ကိုဥစ္စာလုပ်လို့ရတာလားအေးမရတဲ့အတွက်မိမိတို့သည်မရှိတော့လဲပဲကြောင်းကြနေတယ်ရှိတော့လဲပဲတောင်းတပြီးတော့အမြဲတမ်းဘဝမှာပူပင်မှုတွေနဲ့မကြုံနေတာလားကြုံနေတာလားဒါကြောင့်လောကလူတွေယူတာကတော့စိတ်တွေဆွေတွေယရနာတွေကိုအမြတ်ဆုံးဥစ္စာလို့ပြောပေမဲ့မြတ်စွာဘုရားကတော့ဘာတရားလို့ပြောလဲဟုတ်ပြီအလိုပြောပါဒါကြောင့်တတ္တာတရားသည်အမြတ်ဆုံးဥစ္စာပဲဒီကနေ့တရားဝဲကြီးကျင့်ပါတယ်ဗျာဒီကနေ့ဘယ်နှရက်မြောက်လဲအလိုပြော9ရက်တိုင်တိုင်တတ္တာတရားရောတွေအလိုရောတရားဆိုတာဘာကိုပြောလဲဆိုတော့ယုံကြည်တဲ့စိတ်ပါတယ်ကုသိုလ်လုပ်ဖို့စိတ်ပါတယ်ဥပမာရောဆိုကြပါစို့တတ္တာတရားမရှိရင်ဒါနပြုလို့ရပါမလားသီလကောသမထကောဝိပဿနာကောအခုလိုကော4ရက်5ရက်6ရက်9ရက်10ရက်ဆိုတော့ရက်စီတရားပွဲကြီးကိုကျင့်ပနိုင်ပါမလားဒါကြောင့်ဒီကနေ့တရားပွဲကျင့်ပဓာတိဘသူကြောင့်ကျင့်ပဖြစ်လဲဒါနပြုတာလဲတတ္တာကြောင့်သီလစောင့်တည်တာလဲတတ္တာကြောင့်အဲ့ဒီတတ္တာဖြစ်ပြုတဲ့ဒါနကိုပြုမယ်ဆိုရင်ဆွေတွေလည်းရတယ်စိန်တွေလည်းရတယ်ကျွန်တော်တို့လောကမှာကြည်ချမ်းသာနေဒါလားအတိတ်တတ္တာကြောင့်လားအတိတ်ကဒါနသီလဆိုမှာလူချမ်းသာကြီးဖြစ်နိုင်ပါမလားအောင်ဘသူကဘေးဘသူကတို့လိုတက်တန်းတွေရှိယောဂတွေกินပြီးတော့ကြမ်းကြမ်းမာမာယခုတို့တရားနာနိုင်တာသည်ဒီနဲ့လဲဆိုတော့တတ္တာတရားကြောင့်ဒါကြောင့်တတ္တာတရားသည်ရွေ
မင်းကိုသိမ့်လို့တခိုးကိုခိုးလို့အမွေခံသားသမီးစုကိုဖြစ်စီလို့ဒါကြောင့်တတ္တာတရားသည်ယံသူမျိုး၅ပါးတို့နှင့်မဆက်မဆန့်ကင်းပြန့်နေသောကြောင့်တတ္တာတရားရှိသောသူတို့၏ဘဝသည်ဘဝအရေးမှာစိတ်အေးရပါတယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကအာလဝကဗီလူကိုတက်နံပါတ်မိကိုမမေးတာလားမေးတာလားဒါကြောင့်လောကမှာအမြတ်ဆုံးဥစ္စာသည်ဘာလဲတတ္တာတရားအလိုပြောပါအဲ့ဒါတော့မြတ်စွာဘုရားကဒီမိကိုဖြေလိုက်တဲ့အခါကျတော့အာလဝကဘလူရဲ့ယင်ထဲမှာအလောအမတန်ကြည်လင်သွားပြီဘုရားကိုလည်းကြည်ညိုသွားပြီအဲ့ဒါပေမဲ့ဒုတိယမိကိုသိချင်တဲ့အခါကျတော့အရှင်ဂေါတမအမြတ်ဆုံးဥစ္စာဆိုတော့တတ္တာတရားတော်သိပြီတဲ့လောကမှာဘာနဲ့နေရင်ချမ်းသာလဲအလိုပြောအလိုပြောပါလူတွေကတော့ပြောမှာပေါ့အိမ်နဲ့နေရင်ချမ်းသာတယ်ပြင်ထောင်အိမ်နဲ့နေရင်ချမ်းသာတယ်တိုက်အိမ်နဲ့နေရင်ချမ်းသာတယ်ကားတစ်စီးရှိရင်ချမ်းသာတယ်ကားနှစ်စီးရှိရင်ချမ်းသာတယ်လို့အမျိုးမျိုးမပြောမှာလားပြောမှာဒါကဘသူတို့ရဲ့အယူလဲဆိုတော့လောကလူသားတို့ရဲ့အယူဘာရဲ့အယူလဲကဲလောကလူသားတွေကကားရှိရင်ချမ်းသာတယ်လို့ပြောပေမဲ့အဲ့ဒီကားကိုအမြဲတမ်းမတောင်းတနေရဘူးလားမကြောင်းကြနေရဘူးလားအန္တရာယ်အဲ့ဒါကြောင့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလောကမှာတဲ့ဓမ္မနဲ့နေရင်ချမ်းသာတယ်တဲ့အလိုပြောအလိုပြောဘာနဲ့နေရင်ချမ်းသာလဲသားနဲ့နေရမှာလားဓမ္မနဲ့နေရမှာလားအိုးအိမ်နဲ့နေရမှာလားဓမ္မနဲ့နေရမှာလားဆွေငွေနဲ့နေရမှာလားဓမ္မနဲ့နေရမှာလားကဲဓမ္မဆိုတာရောကြည်၃မျိုးကာယကံဝစီကံမနောကံအလိုပြောဒါဆိုမိမိတို့ဘာနဲ့နေတယ်ဆိုတာဥစ္စတို့မနောကံကိုအရင်ကြည့်ရအောင်နော်တဲ့မနောကံ၃ပါးရှိတယ်မနောကံဘယ်နှပါတဲ့သူတော်ဘာပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းတဲ့စိတ်အလိုပြောအဲ့ဒါဓမ္မလားအဓမ္မလားအလိုပြောဒါကြောင့်လောကမှာဓမ္မနဲ့နေသူအဓမ္မနဲ့နေသူဘယ်သူကများလဲဒီတရားနာပရိသတ်ကြတော့ဒီတရားကိုနာပြီးပြီဆိုရင်တော့ဘာနဲ့နေရမလဲဒါကတဲ့နှစ်သူတော်ဘာတွေကြီးပွားတာနဲ့မမြင်လို့တဲ့သူတွေကြတော့သူတော်ဘာတွေပစ္စည်းအောင်ကြံစီတဲ့စိတ်ကိုမရှိတာလားရှိတာလားဒါကြောင့်သူတော်ဘာပစ္စည်းကိုလိုချင်တဲ့စိတ်သူတော်ဘာပစ္စည်းအောင်ကြံစီတဲ့စိတ်ဘယ်နှမျိုးသူတော်ဘာပစ္စည်းကိုလိုချင်တဲ့စိတ်သူတော်ဘာပစ္စည်းအောင်ကြံစီတဲ့စိတ်အဲ့ဒီစိတ်ဒီဓမ္မလားအဓမ္မလားဟုတ်ပြီသုံးကံကံဤအကျိုးကိုမယုံကြည်ဘူးပြောကောင်းတာလို့ရဲ့မကောင်းတာလို့ရဲ့အဲ့ဒီကံကံဤအကျိုးကိုမယုံကြည်ဘဲနဲ့ကိုယ်ွယ်မှုတွေမှားတယ်ပေါ့လေနော်ဟုတ်တယ်အဲ့ဒါဥစ္စာတို့ဘာနဲ့ပြောမလဲဆိုတော့ဘေးတင်တွေတွေ့တယ်ပေါ့လေရတရားတွေခြေတယ်ပေါ့လေနော်ဟုတ်တယ်အဲ့ဒါတို့ရုပ်တွေဥစ္စာတို့ဘဝဆိုတာကဖယားဗျမတရားကစီရင်ဖန်ဆင်းလို့ဘဝဆိုတာဖြစ်တာလားကံဤအကျိုးပေးလားအတိတ်ကံကောင်းရင်ပြစ္ဆုတ်ပံကောင်းမယ်အတိတ်ကံမကောင်းရင်တော့အဲ့ဒီအတိတ်ကံပြစ္ဆုတ်ပံကံဒီရွေးတွေတဲ့အမြဲတမ်းဆစ်ဆက်နေသည့်အတွက်အဲ့ဒီကံကံဤအကျိုးကိုမယုံကြည်ပဲမကိုးကွယ်တဲ့တော့သူတို့ရဲ့အပေါ်မှာမှားယွင်းစွာကိုးကွယ်တဲ့စိတ်ဘယ်နှမျိုးအလိုဘယ်နှမျိုးလဲဘယ်ပြန်ပြောမယ်တင့်နံပါတ်ကသူတော်ဘာပစ္စည်းကိုလိုချင်တဲ့စိတ်သူတော်ဘာပစ္စည်းအောင်ကြံစီတဲ့စိတ်ကံကံဤအကျိုးကိုမယုံကြည်တဲ့စိတ်ဘယ်နှမျိုးအဲ့ဒီမနောကံဒုစရိုက်၃ပါးသည်ဓမ္မလားအဓမ္မလားအဲ့ဒီအဓမ္မရှိနေသောသူတို့ရဲ့တဏ္ဍာမှာမနောကံဖြစ်တဲ့အတွဲ
သူပြောမဲ့ဝစီကံတည်လေယောဂီကောင်းတဲ့ကံဖြစ်မလားမကောင်းတဲ့ကံဖြစ်မလားဟာဘလို့ဖြစ်မယ်လဲမှန်သောစကားကိုပြောမယ်တဲ့ဘာစကားပြောမယ်အချစ်ရှိနေသောသူနှစ်ယောက်ကိုအချစ်ကွဲအောင်ဂုတ်တိုက်စကားပြောမယ်ကြမ်းတမ်းသောစကားပြောမယ်အနစ်သာရမရှိသောစကားကိုပြောမယ်ဘယ်နှမျိုးလဲအလိုပြောမဟုတ်မမှန်ပြောမယ်ဂုတ်တိုက်ပြောမယ်ကြမ်းကြမ်းတမ်းတမ်းပြောမယ်အနစ်မရှိသောစကားကိုပြောမယ်ဘယ်နှမျိုးလဲအဲ့ဒါကဝစီဒုစရိုက်၄ပါးအလိုပြောအဲ့ဒီဝစီဒုစရိုက်၄ပါးမိမိတဏ္ဍာမှာရှိလာပြီဆိုလျင်ကာယဒုစရိုက်၃ပါးလာလိမ့်မယ်ပြောအဲ့ဒီကာယဒုစရိုက်၃ပါးကဘာလဲသူ့အသက်ကိုတတ်တယ်သူ့ဥစ္စာကိုခိုးတယ်သူ့အိယာကိုမှားတယ်ဘယ်နှမျိုးလဲအဲ့ဒီ၃မျိုးသည်ကာယကံနဲ့ပြုသောကြောင့်ကာယဒုစရိုက်ဘယ်နှပါနှုတ်နဲ့ပြောတဲ့အတွက်ဝစီဒုစရိုက်ဘယ်နှပါစိတ်နဲ့ကြံစီတဲ့အတွက်မနောဒုစရိုက်ဘယ်နှပါပေါင်းလိုက်ရင်အဲ့ဒီ10ပါးသည်ဓမ္မလားအဓမ္မလားအဲ့ဒီအဓမ္မနဲ့နေတရွေ့ဘဝအရေးစိတ်အေးလို့ရပါမလားအဲ့ဒါကိုပြောင်းပြန်လိုက်မယ်သူတော်ဘာတွေကြီးပွားပါစေဩသူတော်ဘာတွေကောင်းကြပါစေကံကံ၏အကျိုးကိုယုံကြည်မယ်ဩမနောသူစရိုက်၃ပါးအဲ့ဒီမနောသူစရိုက်၃ပါးသည်အဓမ္မလားဓမ္မလားအဲ့ဒီဓမ္မဆိုတော့စိတ်မိမိတဏ္ဍာမှာကိန်းအောင်နေပြီဆိုရင်မိမိပြောသောစကားကမှန်သောစကားကိုပြောမယ်ဘာကိုပြောမယ်ညီညွတ်သောစကားကိုပြောမယ်ဘာကိုပြောမယ်ယဉ်ကျေးသောစကားကိုပြောမယ်ပြောအနစ်ရှိသောစကားကိုပြောမယ်ဘယ်နှမျိုးလဲအဲ့ဒီ၄မျိုးသောဝစီကံကမိမိကောင်းနေပြီဆိုရင်မိမိပြုလိုက်တဲ့ကာယကံကတတ္တဝါတွေကြမ်းမာကြပါစေတတ္တဝါတွေအသက်ရှိကြပါစေတတ္တဝါတွေချမ်းသာပါစေဆိုတော့သူ့အသက်ကိုတန်ချင်းမှမရှောင်ဘူးလားသူ့ဥစ္စာကိုခိုးပါအောင်မလားသူ့အိယာမှားပါအောင်မလားအဲ့ဒါအဓမ္မလားဓမ္မလားဒါကြောင့်ယောဂီတွေလောကမှာဘာနဲ့နေရင်ချမ်းသာမလဲကဲဓမ္မကဘယ်နှမျိုးကာယသူစရိုက်ဝစီသူစရိုက်မနောသူစရိုက်အဲ့လိုပြန်ပြောဟုတ်ပြီကာယသူစရိုက်ဘယ်နှပါဝစီဒုစရိုက်ဘယ်နှပါမနောဒုစရိုက်ဘယ်နှပါဒါလို့ရှင်တတ္တဝါတွေကိုကြမ်းမာအောင်တတ္တဝါတွေချမ်းသာအောင်ကံကံ၏အကျိုးပေးကိုယုံကြည်တဲ့ကာယသူစရိုက်ဝစီမနောဒုစရိုက်သုံးပါးသည်မိမိရင်မှာကိန်းပြီးဆိုရင်မိမိပြောသောစကားသည်မှန်သောစကားညီညွတ်သောစကားနော်တွေလိမ္မာယဉ်ကျေးသောစကားအနစ်သာရရှိသောစကားအဲ့ဒီစကား၄မျိုးပြောသောသူတို့ရဲ့ကာယကံသည်တတ္တဝါတွေချမ်းသာအောင်လုပ်ကြမယ်သူတို့ရဲ့အသက်ကိုမတတ်ဘူးတတ္တဝါတို့ရဲ့ပေါ်မှာရောက်ပြီသူတစ်ပါးဥစ္စာကိုခိုးပါအောင်မလားသူ့အိယာကိုမှားပါအောင်မလားအဲ့ဒီသူစရိုက်10ပါးတရားဒီမိမိတဏ္ဍာမှာကိန်းနေပြီဒီဓမ္မတရားကိန်းနေပြီဆိုရင်လောကမှာနေရတာဒီမချမ်းသာမှာလားချမ်းသာမှာလားဒါကြောင့်အာလဝကဘဒုကမေးတယ်ဘာနဲ့နေရင်ချမ်းသာမလဲအဲ့ဒါဒီဘာအရေးစိတ်အေးရအားဘယ်နှမျိုးရှိပြီဒါကြောင့်တဲ့လောကမှာအမြန်ဆုံးဥစ္စာဘာလဲတတ္တာတရားအလိုပြောလောကမှာဘာနဲ့နေရင်ချမ်းသာမလဲအေးဒါကြောင့်ယောဂိလောကမှာကြည်ဖို့မချမ်းသာဓာတိဘာနဲ့မနေလို့ဒီဖက်အိမ်ကလည်းအဓမ္မနော်ရည်ဟိုဘက်အိမ်ကလည်းအဓမ္မဆိုတော့အဓမ္မတွေများနေမယ်ဆိုတော့အဲ့ဒီလောကကြီးဟာချမ်းသာမှုရှိနိုင်ပါမလားဒါကြောင့်ဘဝအရေးစိတ်အေးရအောင်ဘာနဲ့နေကြမလဲကဲမေကောဘယ်နှချက်
သုံးနံပါတ်မေးပြန်ပြီဘယ်အယတာအကောင်းဆုံးလဲအလိုပြောအဲ့တော့လောကမှာလူကပြောမှာပါဝက်သားကြိုက်တဲ့သူကဝက်သားအကောင်းဆုံးပေါ့နော်ငါကြိုက်တဲ့သူကအဲ့ဒီဝက်သားတွေငါးတွေကဘလောက်ပဲကောင်းတယ်လို့ပြောဝက်သားကြိုက်တဲ့သူဝက်သားအမြဲစားနိုင်တယ်လားစားပါများရင်ဤတာပဲတွေနော်ဒါကြောင့်ဒီအယတာတိအကောင်းဆုံးအယတာလို့ပြောလို့ရပါမလားမရဘူးတဲ့ယောဂီအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဘဝအရေးစိတ်အေးရဖို့အတွက်အယတာတကအယတာထဲမှာသစ္စာစကားသည်အကောင်းဆုံးသောအယတာအလိုပြောကိုဇင်းတို့လောကမှာပြောတယ်လေနော်သစ္စာစကားနဲ့ပြောမယ်ဆိုရင်ຫນွယ်မြင့်တစ်ပင်တောင်မှဘာပဲဝင်လဲဒါကြောင့်သစ္စာစကားသည်အယတာထဲမှာအကောင်းဆုံးသောအယတာပဲနော်ဒါကြောင့်ဦးဇင်းတို့ဖယားအလောင်းငုံမင်းဖြစ်တော့ကနော်တဲ့တန်တိပက္ခအပါဒနာငုံမင်းကသူကသစ္စာဆိုတာကျွန်ုပ်မှာအတောင်နှစ်ဖက်ရှိပါတယ်တဲ့ကျွန်ုပ်မပြန်နိုင်သေးပါဘူးတဲ့တန်တိပါဒအဝိစ္စနာကျွန်ုပ်မှာခြေနဲ့ချောင်းရှိပါတယ်ဒါပေမဲ့ကျွန်ုပ်မပြေးနိုင်ပါဘူးတဲ့မာတာပိဒါစနေခန္ဓာကျွန်ုပ်မှာမိဘနှစ်ပါးရှိတယ်စော့ခွာသွားပြီဟောသစ္စာစကားဘယ်နှခေါ်ကျွန်ုပ်မှာအတောင်နှစ်ဖက်ရှိတယ်အဲ့ဒါပြန်နိုင်ပြီလားမပြန်နိုင်ဘူးကျွန်ုပ်မှာခြေနဲ့ချောင်းရှိတယ်မပြေးနိုင်ဘူးတဲ့နော်တို့ကျွန်ုပ်မှာမိဘနှစ်ပါးရှိတယ်ပြစ်ခွာသွားပြီဒါကြောင့်အသင်တော်မီကျွန်ုပ်ကိုမလောင်ပါစေနဲ့ဘာစကားလဲအဲ့လိုဘာစကားလဲဒါကြောင့်ဥစ္စာတို့လောကလူတွေဟာသစ္စာစကားများပြောရင်တော့နော်တို့လောကကြီးဘဝကြီးဟာမအေးချမ်းပါလားအေးချမ်းပါလားဒါမဲ့လောကလူတွေကသစ္စာစကားနဲ့မူသားစကားဘယ်ကများလဲမူသားမပါအလိုပြောအဲ့တော့လင်္ကာချောအောင်ဘာနဲ့ပဲပြောနေကြတယ်အဲ့တော့ဘဝအရေးစိတ်အေးဖို့ဆိုတာတော့အဲ့တော့ဖြစ်နိုင်ပါမလားဒါကြောင့်တူပြောကြပါစို့အယတာအလုံးတွင်ဘယ်အယတာအကောင်းဆုံးလဲသစ္စာစကားသည်အကောင်းဆုံးသောအယတာအလိုပြောပါကဲအဲ့ဒီကကြောင့်ကြည်တိနံပါတ်တတ္တာတရားရပြီနှစ်ဓမ္မကိုရပြီသုံးသစ္စာကိုရပြီအဲ့ဒါလို့ရတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအာလဝကဘလူကလေးနံပါတ်မေကောအဲ့ဒီလေးနံပါတ်မေကောကအကောင်းဆုံးသောအသက်ရှိနေသည်ဘယ်ဟာအကောင်းဆုံးလဲဒါလေးနံပါတ်နော်တဲ့အကောင်းဆုံးသောအသက်ရှိနေသည်ဘယ်ဟာအကောင်းဆုံးလဲလို့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအာလဝကဘလူကမမေးတာလားမေးတာလားအဲ့ဒါလို့မေးလိုက်တဲ့အခါကျတော့လောကမှာလူတွေကတော့ပြောမှာပေါ့အသက်80 80 90ရွတ်မရှိရှင်တာလားရှိရှင်တာလားဒါပေမဲ့တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလောကလူသားတွေနဲ့ဆက်ကျင်ပဲဘယ်ဟာဒီအကောင်းဆုံးသောအသက်ရှင်နေလဲဆိုတော့ပညာဖြင့်အသက်ရှိတာအကောင်းဆုံးပြောပါအလိုပြန်ပြောပါမြတ်စွာဘုရားကဓမ္မပဒမှာဟောထားတာရှိတယ်တွေနော်ယုံနာဤဖြစ်ဖြစ်ကိုမမြင်ပဲယုံနာဤဖြစ်ဖြစ်ကိုမမြင်ပဲအသစ်တရားစီယာချင်းထက်ယုံနာဤဖြစ်ဖြစ်ကိုမြင်၍တနေ့တရက်တမနစ်အသစ်စီတာကမြတ်တယ်နော်လို့ဆိုလို့ပညာဆိုတာသည်လောကမှာသင်နေတဲ့ပညာကိုပြောတာမဟုတ်ဘူးအကြောင်းအကျိုးကိုသိတဲ့ပညာအလိုပြောအလိုပြန်ပြောပါအကြောင်းကောင်းရင်တို့စေအကြောင်းမကောင်းရင်တို့စေဥစဉ်တို့ဘဝဘာကြောင့်မကောင်းလဲအလိုပြောအကြောင်းနဲ့ကင်းသလားအဲ့ဒီအကြောင်းအကျိုးကိုသိပြီးတကားလားငါတီအတိတ်ကမကောင်းလို့ပြစ္ဆုတ်ပံမှာမကောင်းဘူးပြစ္ဆုတ်ပံမှာငါမကောင်းပဲနေမယ်ဆိုရင်နောက်အနာဂတ်မှာလည်းငါမကောင်းနိုင်ဘူးဆို၍အတိတ်ကကောင်းလို့အခုကောင်းပါသည်အခုကောင်းနောက်ကောင်းပါလိမ့်မည်ဆိုတော့အကြောင်းတွေကောင်းအောင်မကြိုးစားမှလားကြိုးစားမှလား
အဲ့ဒီကြိုးစားဖို့အတွက်ဘာလို့လဲပညာလို့တဲ့ရုပ်တွေအားလို့ပြောဘာလို့လဲဒါကြောင့်ဘာကိုသိတဲ့ပညာလဲမေးရင်အကြောင်းနဲ့အကျိုးကိုသိတဲ့ပညာအားလို့ပြောနောက်ယုံနံကိုသိတဲ့ပညာပြောပါအားလို့ပြန်ပြောပါကဲဘယ်နည်းရှိပြီနှမျိုးအကြောင်းအကျိုးကိုသိတဲ့ပညာယုံနံကိုသိတဲ့ပညာအားလို့ပြောသုံးနံပါတ်ကမမြဲတာကိုသိတဲ့ပညာပြောပညာဘယ်နှမျိုးလဲပြောဘာတွေလဲအကြောင်းအကျိုးကိုသိတဲ့ပညာယုံနံကိုသိတဲ့ပညာမမြဲတာကိုသိတဲ့ပညာနော်တွေ့အဲ့ဒီပညာရှိလေဘဝအရေးစိတ်အေးရပါတယ်တဲ့ဘာကြောင့်လဲဆိုတော့တို့ကြည့်ပေါ့လောကမှာကြည့်တချို့စီဝါယူတွေအရှင်မပြေတော့စိတ်မဆင်းရဲတာလားစိတ်ဆင်းရဲတာလားဘာကိုမသိလို့လဲအကြောင်းနဲ့အကျိုးကိုမသိလို့တချို့ကလည်းချမ်းသာတဲ့အတွေ့ငါပဲချမ်းသာတယ်ဆိုပြီးတော့ခြေဖနောက်မှာတန်ဆိုးပြီးတော့မာနတွေမထောင်လွှားတာလားထောင်လွှားတာလားဘာကြောင့်ထောင်လွှားလဲအကြောင်းနဲ့အကျိုးကိုမသိလို့ပြန်ပြောပါဒါကြောင့်ချမ်းသာတာလဲအကြောင်းကြောင့်ဆင်းရဲတာလဲအကြောင်းကြောင့်အဲ့လိုပြောအဲ့ဒီအကြောင်းကိုသိတဲ့ပညာပြည့်ရှင်းချလိုက်တဲ့အခါကျတော့အော်ငါဘာကြောင့်ချမ်းသာတယ်လဲအတိတ်ကအကြောင်းကောင်းလို့ပေါ့အော်ငါဘာကြောင့်ဆင်းရဲနေတယ်လဲအတိတ်ကအကြောင်းမကောင်းလို့ဆိုတော့အကြောင်းပေါ်မှာဉာဏ်ရှင်းလိုက်တဲ့ဒီအသိပညာမိမိတဏ္ဍာမှာကိန်းအောင်လိုက်ပြီးဆိုရင်ဘဝအရေးဟာရုပ်တွေမအေးမာလားအေးမာလားဘောရှင်းငါမှချမ်းသာတယ်လောဘမာနတွေနော်အဲ့ဒီတရားတွေကကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေလားလောဘလည်းမကောင်းဘူးဒေါသလည်းမကောင်းဘူးလောဘလည်းမီးဒေါသလည်းမီးဆိုတော့အဲ့ဒီလောဘဒေါသသည်တပါးသူကိုလောင်တာလားအကြောင်းကိုမသိတဲ့သူကိုလောင်တာလားဒါလို့ဆိုအဲ့ဒီအကြောင်းပေါ်မှာယောဂီတို့ကနေပြီးတော့အကြောင်းမှန်ကိုသိတော့ဒီအကျိုးတရားတွေဟာငါလားသူလားယုံနဲ့နံလားအဲ့လိုပြောငါလားသူလားယုံနဲ့နံလားအဲ့ဒါပဲယောက်ျားမိန်းမလို့ထင်တဲ့အခါကျတော့ယောက်ျားနဲ့မိန်းမနဲ့ယောက်ျားချောတယ်လတယ်ဆိုတော့မိန်းမယောက်ျားပေါ်မှာအမျိုးမျိုးထင်လာပြီးဆိုရင်ယုံနံကိုမြင်ပါအောင်မလားဒါဆိုယုံနံကိုမြင်ပြီးဆိုတော့အဲ့ဒီယုံနံဤသဘောတည်တည်မြဲတာလားဖြစ်ပြီးပြစ်တာဒါလို့ဆိုရင်တထေးယုံနံရင်သာယုံနံလဲအဲ့ဒီဖြစ်တာပြစ်တာကိုမိမိတို့ကဧကံမုတ်ချသိနိုင်တော့အသိဉာဏ်ပညာရှိလိုက်ပြီးဆိုရင်မိမိတို့ရဲ့ဘဝအရေးသည်အဲ့လိုပြောစိတ်မအေးရမှာလားစိတ်အေးရမှာလားဒါကြောင့်လောကမှာအမြန်ဆုံးဥစ္စာသည်ဘာလဲတတ္တာပါဖရာဘာလဲဘာနဲ့နေရချမ်းသာမလဲဘယ်အယတာသည်အကောင်းဆုံးလဲအမြတ်ဆုံးသောအသက်ရှိတာဒီဘာနဲ့အသက်ရှိတာအကောင်းဆုံးလဲအဲ့ဒီကဒီဘဝအရေးဘဝတစ်ခုရလာပြီဆိုတော့ကြည်ဒီဘဝရှိတယ်လို့နောင်ဘဝကိုမရှိဘူးလားအဲ့ဒီဘဝရှိတဲ့အတွက်နောင်ဘဝရှိတဲ့အတွက်ဒီဘဝဒီခန္ဓာကိုယ်နဲ့သူဂတိမှာရပြီရညာတော်လဲနောင်ဘဝမှာသူဂတိကိုရမယ်ဆိုတာဒီဧကံမုတ်ချမပြောနိုင်သည့်အတွေ့တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုအာလဝကဘေလူကမေးတယ်အရှင်ဂေါတမတဲ့ဘဝမှာကာမောကဘဝကဒိဋ္ဌောကအဝိဇ္ဇောကဩဃ၄ပါးဩဃဘယ်နှပါဒီဩဃ၄ပါးဆိုတော့တန်တရာခရီးကိုဘာနဲ့ကူးမြောက်မလဲဩဃလေးဖြာတန်တရာကိုဘာနဲ့ကူးမလဲအလိုမေးပါအလိုပြန်ပြောပါဩဃလေးဖြာတန်တရာကိုဘာနဲ့ကူးမလဲညီအောင်ပြန်ပြောဟုတ်ပြီနော်တဲ့အဲ့ဒါလို့မေးလိုက်တဲ့ခါကျရင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကာမောကချစ်တယ်ခင်တယ်
ဝကမပြင်းဘူးပျော်နေကြတယ်ဒိဋ္ဌောကငါလို့ယူနေကြတယ်အဝိဇ္ဇောကငါကိုငါမှမသိကြဘူးလေအလိုပေါင်းလိုက်ရင်ဘယ်နဲ့ပါအဲ့ဒီဩဃလေးပြတန်တရာဆိုတော့ဤမာဘေကံကနေပြီးတော့ဟိုမာဘေကံနိဗ္ဗာန်ရသည့်အထိဘာနဲ့ကူမလဲလို့ပထမမေးလိုက်တဲ့အခါကျတော့မြတ်စွာဘုရားကတကားတော်ဘီလူတဲ့ဒီဩဃလေးပြတန်တရာကိုကူးမယ်ဆိုရင်တော့သတ္တာတရားနဲ့ပဲကူးရမယ်သတ္တာယတရတိဩကံဟုတ်တယ်ဩဃလေးပြတန်တရာကိုဘာနဲ့ကူးမယ်သတ္တာတရားနဲ့ကူးမယ်အလိုပြောဒါဆိုသတ္တာတရားဆိုတာခုနပြောပြီးပြီယုံကြည်မှုစိတ်ဝင်စားမှုအလိုပြောဥပမာမိမိကိုမိမိပြန်ပြီးတော့စုံစမ်းကြည့်ပါငါရဲ့စိတ်ဟာကုသိုလ်ပြုချင်တဲ့စိတ်ရှိသလားအကုသိုလ်စိတ်မှာပဲငါအာတန်နေသလားငါရဲ့စိတ်ဒီဘယ်ဖက်အာတန်နေတယ်လဲအကယ်၍ကုသိုလ်ဖက်အာတန်လျင်မိမိမှာတတ္တာတရားရှိပြီအကယ်၍အကုသိုလ်ဖက်ကိုအာတန်နေမယ်ဆိုရင်တော့ငါမှာဘာမရှိသေးဘူးအဲ့ဒီတတ္တာတရားမရှိသေးဘူးဆိုလျင်ကာမောကလောဘကိုနိုင်ပါမလားဘဝကဘဝမှာပျော်တာကိုတို့တွေအပြစ်မြင်ပါမလားဒိဋ္ဌောကငါလို့သူလို့ယူနေတဲ့အယူမားတွေကိုစင်နိုင်ပါမလားအဝိဇ္ဇောကသစ္စာမသိမှုတွေကိုစင်ကြင်နိုင်ပါမလားဒါကြောင့်အဲ့ဒီ၄ပါးကိုကူးမြောက်ဖို့အတွက်မိမိတို့တဏ္ဍာမှာဘာလို့တလဲဆိုလျင်ယုံကြည်မှုစိတ်ပါဝင်စားမှုပြန်ပြောဒါကြောင့်တိုးတိုးပဲမှတ်လိုက်ပါဩဃလေးဖြာတန်တရာကိုကူးမှာကတတ္တာတရားဘာအဲ့ဒီတတ္တာတရားသည်ဘာတွေလဲမေးတော့ဖယားကိုယုံကြည်တယ်တရားကိုယုံကြည်တယ်သံဃာကိုယုံကြည်တယ်ကံကိုယုံကြည်တယ်ကံဤအကျိုးကိုယုံကြည်တယ်ဘယ်နှမျိုးပြောဘာတွေလဲဖယားကိုယုံကြည်တယ်ကံကိုယုံကြည်တယ်ကံဤအကျိုးပေးကိုယုံကြည်တယ်အဲ့ဒီယုံကြည်သောတတ္တာတရားမရှိရင်တော့ကာမောကဘဝကဒိဋ္ဌောကအဝိဇ္ဇောကဆိုတဲ့ဩဃလေးပြတန်တရာကိုကူဖို့လွယ်ပါမလားဒါကြောင့်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကဩဃလေးပြတန်တရာကိုဘာနဲ့ကူမယ်အလိုပြောအဲ့ဒါလို့တတ္တာနဲ့ကူမယ်လို့ပြောလိုက်တဲ့ခါကျတော့အလဝကဘလူကသူ့တဘာတဲ့ကူးလို့ရပါမလားဖယားနော်လေဆက်လက်ပြီးတော့မေကောတမျိုးမမေးတာလားမေးတာလားအဲ့ဒါလို့မေးလိုက်တဲ့ခါကျတော့မြတ်စွာဘုရားကအပ္ပမဒေနအနဝောအလိုပြောအရှိမတော့တတ္တာတရားပါရမယ်နောက်မှာတော့တတိပါရမယ်လေနော်လေအရှိမတတ္တာအနောက်မှာတတိအလိုပြန်ပြောဒါလို့ရှိရင်ဩဃလေးပြန်တန်တရာကိုပထမတတ္တာနဲ့ကူးမယ်သူကြီးတက်တဲ့လုံလောက်မှုရှိသလားနောက်ကဘာပါရမယ်တတိဆိုတာဘာကိုပြောလဲဆိုတော့မမေ့ချင်းတတိဆိုတာဘာလဲဥပမာပေါ့လေနော်တဝဲကန်းလမ်းမကြီးမှာကားတွေစိုက်ကယ်တွေမများဘူးလားအဲ့တော့ဟိုဘက်လမ်းကိုဖြတ်မယ်ဆိုတော့တတိမရှိရင်တော့ကားမတိုက်ပါလားတိုက်ပါလားဒါကြောင့်ဦးဇင်းတို့တခါတည်းကြတော့ရေချိုးခန်းတဲ့ကိုဝင်တယ်ဗျာနော်ခြေတောက်မှာကဆပ်ပြားတွေတောထားတော့ချောပြီးကြွေပြားကလည်းချောပြီးဆိုတော့တတိမရှိရင်တော့ဘာဖြစ်မလဲအဲ့တော့တတိတီရောတွေအရာရာမှာအရေးမကြီးတာလားအရေးကြီးတာလားကာလံဖြတ်ရင်လည်းဘာလို့လဲရေချိုးခန်းထဲမှာလည်းအတိတ်အစင်းတိတ်ရင်လည်းအနစ်ကိုရှင်းရင်လည်းအဲ့ဒီနေရာမှာတော့မှတတိတီနေရာတကာလိုတယ်ဆိုတော့ဩဃလေးပြတန်တရာကိုကူးတဲ့အချိန်မှာရုပ်တွေဒီတတိတိလုံးဝရုပ်တွေမလိုအပ်တာလားလိုအပ်တာလားအဲ့ဒီတတိတိဘယ်ပေါ်မှာလိုအပ်တယ်လဲဆိုတော့ခန္ဓာပေါ်မှာလိုအပ်တယ်အလိုပြောကဲဘာတွေလိုအပ်တယ်လဲလှုပ်တာကိုလည်းသိငြိမ်တာကိုလည်းသိအလိုပြောအလိုပြန်ပြော1နံပါတ်
ဒါတစ်နံပါတ်နှစ်ပူတာကိုလည်းသိအေးတာကိုလည်းသိပြောဘယ်နှချက်ကဲပြောမယ်လှုပ်တာကိုလည်းသိငြိမ်တာကိုလည်းသိပူတာကိုလည်းသိအေးတာကိုလည်းသိနောက်တစ်ခုပြောမယ်ထိုင်တာကိုလည်းသိပြောဒါဘယ်သူသဘောလဲခန္ဓာဤသဘောရောတွေအဲ့လိုပြောတို့ရမေးပေးရစေနော်တို့ဟိုဦးဇင်းတို့ဟာအမေမိဘမွေးသည့်နေ့ကနေပြီးတော့ယနေ့တိုင်အားမဆူသွင်းစိုက်တော့ဆူသွင်းစိုက်တော့လေးဆူလေးစိုက်မလုပ်ဘူးလားဘယ်နှခါလောက်သိလဲအဲ့လိုပြောဘာဖြစ်လို့မသိလဲဒါဆိုတတိကဝိဇ္ဇာဉာဏ်ကိုဖြစ်စေတယ်မေတ္တာကအဝိဇ္ဇာကိုဖြစ်စေတယ်ဒါလို့ဆိုယောဂီတို့ဟာဝိဇ္ဇာကကုသိုလ်အဝိဇ္ဇာကအကုသိုလ်ဆိုတော့ယောဂီတို့ဦးဇင်းတို့တက်တန်းရှီလာခဲ့တဲ့အချိန်မှာကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဘယ်စိတ်နဲ့အသက်ရှင်လာအလိုပြောဘာမရှိလို့လဲဘသူအကြောင်းမသိလို့လဲထိုင်နေတယ်လို့သိသလားအိတ်နေတယ်လို့စားနေတယ်လို့ပူတယ်လို့ညောင်းတယ်လို့ဘာဖြစ်လို့မသိလဲအတတိမရှိတဲ့ခါကျတော့ကြည့်ယုံကြည်မှုကိုရှိပါမလားယုံကြည်မှုမရှိတဲ့ခါကျတော့ဝိပဿနာအလုပ်ဆိုတာတို့ဒီချိန်မလုပ်ရသေးပါဘူးအိုလာမအိုတဲ့သူကလည်းပဲနာတော့မှနာတဲ့သူကလည်းပဲသိခါနီးမှာရောတွေ့အဲ့ဒါလို့နဲ့ပဲတတိတွေလော့လာခဲ့တဲ့အတိတ်ဦးဇင်းတို့သည်မိလျော့မှုနဲ့အချိန်တွေကြာလာတာနဲ့အမျှမိမိကိုရောတွေ့မိမိအကြောင်းမိမိမသိခဲ့ဓာတိအလိုလိုလားတတိမရှိလို့လားဒါလို့ဆိုအဲ့ဒီတတိမရှိတော့မိမိတို့တဏ္ဍာမှာရလာတဲ့အရာတွေသည်ပြူလာသလားအိုလာလားချမ်းသာလာသလားဆင်းရဲလာသလားနည်းနည်းဆင်းရဲလားများများဆင်းရဲလားငယ်တို့ကအဲ့ဒီဒုက္ခသိမသိဘူးနော်ရောတွေ့အသက်ကြီးလာမှသိတာရောတွေ့နော်တွေ့ဒုက္ခဆိုတာငယ်တို့ကသူကိုသွားပြီးတော့ပြောလက်ခံမလားဘယ်ချိန်မှလက်ခံလဲဒါလို့ဆိုရင်ပြိုဒုက္ခကိုလက်မခံပေမဲ့အိုလာတော့အထိုင်လည်းမကောင်းအထားလည်းအဲ့လိုပြောထိုင်ရန်ကနေထတဲ့ခါကျတော့ဖင်ကအရင်ထသလားခေါင်းကအရင်ထလားအဲ့ဒါဒုက္ခလားဒုက္ခလားအဲ့ဒီဒုက္ခကိုဘာနဲ့ပယ်ရှားမလဲဟောကြည့်အိုလာတော့ဒုက္ခဖြစ်တယ်လေနော်အိုလာတော့ဘာဖြစ်လဲအဲ့ဒီအိုလာတော့ဒုက္ခဖြစ်တဲ့ခါကျတော့အဲ့ဒီအိုတဲ့ဒုက္ခကိုဘာနဲ့ပယ်ရှားမလဲဒါတော့မေကော3နံပါတ်ဩဃလေးပြသန္တနာကိုဘာနဲ့ကုမလဲတတ္တာနောက်မှာတတိတတ္တာနောက်မှာအဲ့ဒီတတ္တာရောတတိရောကိုယောဂီတို့တဏ္ဍာမှာရှိမလာတော့ဒုက္ခတွေကနည်းလာသလားများလာတော့အဲ့ဒီဒုက္ခကိုပယ်ရှားဖို့အတွက်ဘာလို့တလဲလို့မေကောတစ်ချက်မေးတဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒီဒုက္ခကိုဝိရိယနဲ့ဖယ်ပါအလိုပြောဘာနဲ့ဖယ်မယ်အလုံးများတဲ့ဒီကနေ့ဘုရားရှိခိုးမအားဘူးမောင်ရတယ်အလုံးများလို့ဘာမလုပ်ဖြစ်တာအဲ့လိုယောဂီကဘာလုပ်မယ်ရအောင်လုပ်မယ်နော်ရတယ်ဒီကနေ့ငါဒီဆွမ်းလောင်းနေတယ်နေမကောင်းဘူးပြောလေနားလိုက်မလားအဲ့လိုပြောနားမလားဘာလို့ရမယ်ဝိရိယစိုက်ရအောင်လောင်းမယ်လို့နော်ရတယ်ဒီကနေ့ငါတရားမနာနိုင်ဘူးတကူလုံးတနေ့လုံးအလုပ်လုပ်တော့ညောင်းတယ်ညားတယ်ကွယ်ရအောင်နာမယ်ဖယားပြောလေကဲအိပ်ပြန်ပြီးတရားပွဲကလည်းတဏှာကြီးကြီးနာတဲ့အခါကျတော့ငါဒီနေ့တရားမထိုင်တော့ဘူးပြောလေဝိရိယတွေတင်ရမယ်လို့နော်အဲ့ဒီဝိရိယဆိုတာဘာကိုစွမ်းအောင်ပေးတယ်လဲဆိုတော့မဖြစ်သေးသောကုသိုလ်ဖြစ်အောင်ဖြည့်ပြီးသောကုသိုလ်တိုးပွားအောင်
မဖြစ်သေးသောအကုသိုလ်မဖြစ်အောင်ဖြစ်ပြီးသောအကုသိုလ်အကျိုးပေးလို့မရအောင်ဒါနကိုမဖြစ်အောင်ပြုမယ်သီလကိုမရအောင်စောင့်တည်မယ်ဘာဝနာကိုမရအောင်အားထုတ်မယ်ဆိုတော့ဝီရိယနဲ့ပယ်ရမယ်ဒါလို့ဆိုရင်တို့ဩဃလေးဖြာတန်တရာကိုတေတတ္တာနေတတိသုံးဝီရိယအလိုပြောတေနေအလိုပြောသုံးအဲ့ဒီတော့အဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအာလဝကဘလူမေးတာကလောကမှာအမျက်ဆုံးဥစ္စာတိတတ္တာဘာနဲ့နေရချမ်းသာမယ်ဓမ္မနဲ့နေရချမ်းသာမယ်ဘယ်အရသာအကောင်းဆုံးလဲသစ္စာတရားဒီအကောင်းဆုံးသောအသစ်ရှိနည်းသည်ဘာနဲ့အသစ်ရှိကောင်းတယ်လဲပညာမိဂောဘယ်နှမျိုးအဲ့လိုပြောမိဂောဘယ်နှမျိုးအခုအောက်မှာမေးတာကမိဂောဘယ်နှမျိုးရှိပြီ၃မျိုးနော်တွေဘာနဲ့ကူးမြောက်မလဲတတ္တာနဲ့ကူးမယ်သူကြီးတက်တော့ဘာလို့လဲအလိုပြောအဲ့ဒီတတ္တာတတိမိမိတဏ္ဍာမှာမကိန်းအောင်တဲ့ခါကျတော့ယောဂီတွေခန္ဓာကိုယ်ဒီပြိုရမအိုလာတဲ့အတွက်ဒုက္ခတွေများလာပြီခင်ဗျာအဲ့ဒီဒုက္ခကိုဘာနဲ့ဖယ်မလဲအလိုပြောဒုက္ခကိုဘာနဲ့ဖယ်မလဲဒါကြောင့်ငါဒီနေ့နေမကောင်းဘူးဆောမလောင်ဘူးမရအောင်လောင်းမယ်ဖျားပြောဒီနေ့အလုံးများလို့ပင်မနဲ့တရားဝဲမလာတော့ဘူးအိပ်ပြန်လို့ရှိရဩအိပ်နောက်ကြပြီတရားမထိုင်တော့ဘူးအဲ့ဒါပါလေဝီရိယအဲ့ဒီတတ္တာတတိဝီရိယဖြင့်မိမိတန်တမ်းမှာတို့တွေစိတ်တွေဟာဘာဖြစ်လာမလဲဆိုတော့တဲ့အဲ့ဒီတတ္တာတရားတတိတရားဝီရိယတရားဖြင့်မိမိစိတ်ကိုနှိုးဆော်လိုက်ပြီဆိုရင်မိမိရဲ့စိတ်ဟာကုသိုလ်စိတ်ဘယ်စိတ်နဲ့အသက်ရှင်အလိုပြောအဲ့ဒီကုသိုလ်စိတ်နဲ့အသက်ရှင်အောင်ဘာတွေကကြီးစုပြုလဲတတ္တာတတိဝီရိယပြန်ပြောအဲ့ဒီတတ္တာတတိဝီရိယဆိုတော့အဲ့ဒီတရား၃ပါးနဲ့မိမိစိတ်ကိုဝင်ရောက်ကိန်းအောင်လာပြီဆိုရင်တဲ့အာလဝကဘလူကဆက်လက်ပြီးတော့မေးတယ်ရှင်ဂေါတမတဲ့အရှင်ဂေါတမပြောတဲ့အတွက်အဲ့ဒီစိတ်မှာတတ္တာလည်းရှိပြီဖယားတတိလည်းရှိပါပြီဖယားဝီရိယလည်းရှိပါပြီဖယားတဲ့ဒါပေမဲ့စိတ်တွေဟာမဖြူစင်သေးဘူးဖယားစိတ်တွေဟာအားလို့ပြောစိတ်တွေဟာအဲ့ဒီစိတ်ဖြူစင်အောင်ဘယ်လိုလုပ်ရမလဲနော်တွေရှင်းနံပါတ်မေးကောနော်တွေစိတ်ကိုဖြူစင်အောင်ဘာနဲ့လုပ်ရမလဲဆိုတော့တဲ့အတိဉာဏ်ပညာနဲ့ပဲလုပ်ရမယ်ဘာနဲ့ပဲလုပ်ရမယ်ကဲပညာဆိုတာပြုတာလားသိတာလားဘသူကိုသိအားလို့ပြောဘသူကိုသိအဲ့ခန္ဓာမှာပူရင်ပူတယ်လို့သိအေးရင်အေးတယ်လို့သိကောင်းတဲ့စိတ်ဆိုရင်မကောင်းတဲ့စိတ်ဆိုရင်လောဘစိတ်ဆိုရင်ဒေါသစိတ်ဆိုရင်အဲ့ဒီစိတ်တိုင်းကိုအတိဉာဏ်ပညာနဲ့သိပေးနေမယ်ဆိုရင်လောဘစိတ်ဒီကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားအဲ့ဒီမကောင်းတဲ့စိတ်ကိုမကောင်းတဲ့စိတ်လို့သိပြီဆိုတော့ရုပ်တွေသူတော်ကောင်းတို့ကလက်ခံပါမလားဒါပေမဲ့စိတ်ကိုဖြူစင်အောင်ဘာနဲ့စင်ကြယ်အောင်လုပ်မလဲပညာနဲ့လုပ်မယ်အားလို့ပြောဘာနဲ့လုပ်မလဲဒါလို့ဆိုရင်အားလို့ပြန်ပြောမယ်တတ္ထာတတိဝီရိယပညာအားလို့ပြောကဲခုနကမိဂော၄မျိုးမှာတတ္ထာဓမ္မသစ္စာပညာနော်ဒီအခု၄မျိုးကတတ္ထာတတိဝီရိယပညာဘယ်လိုမျိုးရှိပြီ၄မျိုးဘယ်နှခါအဲ့ဒီ၈နံပါတ်မိဂောကိုမေးပြီးတဲ့အခါကျတော့၉နံပါတ်ကဘာမေးပြန်တယ်ဆိုရင်ဒီလိုဆိုရင်အရှင်ဂေါတမပညာကိုဘယ်လိုရအောင်လုပ်မလဲဒါလို့လာပြီနော်တို့အဲ့ဒါတွေကိုပြောလာပြီဆိုတဲ့အခါကျတော့ပညာကိုဘယ်လိုရအောင်လုပ်မလဲဆိုရင်တဲ့မြတ်စွာဘုရားကပညာလိုချင်တဲ့ဆန္ဒရှိရမယ်တို့နော်တို့ဘာဖြစ်ရမယ်
အဲ့ဒီစန္ဒရှိရမှာဖြစ်သည့်အတွေ့အဲ့ဒီစန္ဒဆိုတာဒီဥပမာရုပ်တွေစာသင်တဲ့ပုဂ္ဂိုလ်ဒီစာတတ်ခြင်းသောစန္ဒရှိမှစာတတ်တယ်လေနော်တွေပညာဟာလည်းပဲပညာလိုချင်သောစန္ဒမရှိရင်တော့ပညာရှိပါမလားလောကပညာလည်းတို့အတူပဲလောကုတ္တရာပညာလည်းပဲရုပ်တွေလိုချင်သောစန္ဒဖြစ်ချင်သောစန္ဒတတ်ချင်သောစန္ဒသိချင်သောစန္ဒရှိမယ်ဆိုရင်သူသည်ဒီတိုင်းနေမှာလားရအောင်လေ့လာမှာလားအခုတရားဝဲလာတာဒီဘာလာလောက်တာလဲပညာရအောင်လေးလာတယ်အလိုပြောဒါလို့ဆိုရင်ပညာရအောင်သူတစ်ပါးစီကနေပြီးယောဂီတို့ကဒီပညာကိုတတ်ချင်သောစန္ဒပြေရအောင်တရားတွေမနာရဘူးလားသိအောင်မမေးရဘူးလားဒါလို့ဆိုရင်စန္ဒရှိရင်ပညာတတ်တယ်ပြောပါအဲ့ဒီပညာကိုရောတွေ့ရဖို့အတွေ့ဘာလို့တလဲစန္ဒလို့တယ်ကဲဒါလို့ဆိုတော့9နံပါတ်မိကိုမေးပြီးတဲ့အခါကျတော့10နံပါတ်မိကိုကရုပ်တွေကြည်စိတ်မှာတော့ဓမ္မအကြောင်းပြောပြီးတဲ့အခါကျတော့အလဝကဘလူက9နံပါတ်မြောက်မိကိုကဘလို့10နံပါတ်မြောက်မိကိုကဘာကိုမေးတယ်လဲဆိုတော့တဲ့ဥစ္စာကိုဘလို့ရှာမလဲပြောအလိုပြန်ပြောပါဥစ္စာကိုကြတော့ကြိုးစားမှုဝိရိယနဲ့ရှာမယ်ပြောပါအဲ့ဒီဝိရိယကြောင့်ယောဂီတို့ကြည့်လိုက်ပါပြောတယ်နော်လောကမှာစီးပွားဥစ္စာစားတဲ့အခါမှာဝိရိယမရှိရင်တော့ရနိုင်ပါမလားအဲကြောင့်လောကမှာကြီးပွားနေတဲ့သူမှန်သမျှသည်အလိုလိုကြီးပွားတာလားဝိရိယရှိသူကြီးပွားတာအဲ့ဒီဝိရိယနဲ့ရှာရမယ်ဆိုပြီးတော့7နံပါတ်ကယောဂီတွေဥစ္စာလည်းရပြီအသိဉာဏ်ပညာလည်းရပြီဆိုတဲ့အခါကျတော့အာလဘကဘလူကမေးလိုက်တယ်အရှင်ဘုရားတဲ့ဥစ္စာလည်းရပြီဖေရအသိဉာဏ်ပညာတွေလည်းရပြီဖေရလောကမှာလူသိစင်ကြကြော်စောမှုရအောင်ဘယ်လိုလုပ်ရမလဲကြော်စောခြင်းတယ်ပေါ့နော်ဘာဖြစ်ခြင်းလဲအဲ့ဒါလို့ကြော်စောခြင်းတဲ့ဆိုတဲ့အခါကျတော့အကျော်အစောရဖို့အတွေ့တကားတော့ဘလူတဲ့သစ္စာရှိရမယ်ဂတိတည်ရမယ်ပြောလောကမှာနာမည်ကြီးနေတယ်ကြော်စောနေတယ်နောက်ရည်ထင်ပေါ်နေတဲ့ပုဂ္ဂိုလ်တို့သည်သစ္စာရှိတဲ့သူတွေဂတိတည်တဲ့သူတွေရည်မဖြစ်တာလားဖြစ်တာလားဒါကြောင့်လောကမှာကြော်စောခြင်းရင်ဘာလို့ရမယ်သစ္စာရှိရမယ်ဂတိတည်ရမယ်ကဲကြော်စောလာပြီဆိုရင်တဲ့မေကောင်းဆွေကောင်းဘယ်လိုရှာရမလဲနော်လေမေကောင်းဆွေကောင်းဘယ်လိုရှာရမလဲဆိုတဲ့အခါကျတော့မြတ်စွာဘုရားကမေကောင်းဆွေကောင်းလို့ရင်ပေးကမ်းပေါ့ဟောမေကောင်းဆွေကောင်းလို့ရင်ဒါကြောင့်ပေးသူကိုချစ်သည်ပြောဒါကြောင့်မဂ္ဂဒေဝလင်္ကာမှာဘာပြောလဲမပေးမလူမုံစေဟုဤပေးလူတတ်သောချစ်စီကြော်တီလောကမှာပြောတယ်အချွေအယံချွေမအလိုပြောချွေမမချွေရင်တော့ဒါကြောင့်မေကောင်းဆွေကောင်းရဖို့တဲ့ဘာလို့ရမယ်ပေးကမ်းခြင်းဆိုတဲ့စာကရှိရမယ်တဲ့ကဲနောက်ဆုံးမေကောကဒီလိုဆိုရင်အရှင်ကောတော်မှာတဲ့နောင်ဘဝကောင်းစားအောင်ဘာလို့ရမလဲပြောအဲ့ဒါနောင်ဘဝကောင်းစားဖို့အတွေ့ဒါနပြုရမယ်သီလစောင့်တည်ရမယ်ဘာဝနာပွားရမယ်အလိုပြောဒါနပြုရမယ်အခုမေးလိုက်တဲ့မေကောအဖြေတီ13မျိုးနော်တို့အဲ့ဒါကိုပြန်ပြီးတော့အကျဉ်းချုပ်လိုက်ရင်အဲ့ဒီ13မျိုးတီလိုက်နာနိုင်သောသူတို့အတွေ့ဘဝအရေးစိတ်အေးရတာပေါ့လေနော်ဘာအရေးစိတ်အေးရလဲဘဝအရေးစိတ်အေးရပြီဆိုတော်ညာလည်းပဲဘဝမှာနေရင်အမြဲတမ်းနေလို့တော့အလိုပြောအမြဲတမ်းနေလို့တော့ဟောနေတာရှိရင်အလိုပြောနေတာရှိရင်တို့ဆိုအသေးကောင်းဖို့လေအလိုပြောမလိုတာလားလိုတာလားတို့ဆိုအသေးကောင်းအောင်ဘယ်လိုလုပ်မလဲနော်လေအလိုပြောဟာဘာကြောင့်လဲဆိုတော့ခန္ဓာရှိတဲ့ပုဂ္ဂိုလ်မှန်သမျှတည်မွေးတာရှိရင်အလိုပြောမွေးတာရှိရင်အဲ့ဒီမွေးတာသေတာဒီအလိုလိုဖြစ်တာလားခန္ဓာရှိလို့ဖြစ်တာလား
တို့ဆိုအဲ့ဒီခန္ဓာသည်မွေးတာရှိတယ်သေတာရှိတယ်အဲ့လိုပြန်ပြောဘာကြောင့်မွေးတာသေတာရှိတယ်လဲဆိုရောဥပမာဆိုကြပါစို့ဈေးဝယ်သွားတယ်လျှက်စစ်ပစ္စည်းကိုသွားပြီးဝယ်တော့လျှက်စစ်ဆိုင်ကနေပြီးတော့အဲ့ဒီပစ္စည်းသည်တလအာမခံပေးတယ်နော်ဟုတ်တယ်ဆိုင်ကအာမခံမပေးဘူးလားပေးပါဗျာဒါပေမဲ့ခန္ဓာကြတော့ဘာအာမခံချက်ရှိတယ်လဲရှိပါဗျာအဲ့လိုပြောဇီဝိတံဗျာတိကာလောစာဒေဟနိက္ခပနံဂတိဒီခန္ဓာမှာကြတော့ဒိဋ္ဌပြီးတော့အာမခံချက်မပေးဘူးလေနော်ဘာကြောင့်လဲဆိုဥစ္စရောယောဂီဒုက္ခနာကိုကြည့်ဒီခန္ဓာကိုယ်ကြီးဟာဆွေအိုးနဲ့တူသလားမြေအိုးနဲ့တူသလားမြေအိုးသွားပြီးဝယ်မယ်ဆိုရင်ကောအာမခံကပ်ပါသလားဘာဖြစ်လို့လဲမြေအိုးသည်ကွဲလွယ်သောပစ္စည်းအဲ့လိုပြောကွဲလွယ်သောပစ္စည်းနဲ့တူတဲ့အတွက်ဒီခန္ဓာသည်လည်းပဲအသေးလွယ်သောကြောင့်ဒီခန္ဓာကိုယ်ကြီးသည်သေရမှာတနေ့ယောဂီမုတ်ချမတွေးရမှာလားတွေးရမှာလားအဲ့ဒီမုတ်ချတနေ့တွေးရမှာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးအသေးကောင်းဖို့အတွက်ကောပြင်ဆင်ထားဖို့မလိုဘူးလားနေရမှာလားသေရမှာလားကဲသေရမယ့်ခန္ဓာကိုယ်ပြင်ဆင်ဖို့အတွက်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအာမခံခြင်းမရှိသောဒီခန္ဓာသည်သေရမှာဖြစ်သည့်အတွက်အဲ့ဒီအသေးကလေးပဲကောင်းဖို့မလိုအပ်တာလားလိုအပ်တာလားအဲ့ဒီအသေးကောင်းဖို့ကြတော့မနေ့밤မှာဆက်ပြောမယ်ဒီနေ့ကြတော့အချိန်စိပြီဖြစ်တဲ့အတွက်အာလုံးသောတရားနာပြိဿအပေါင်းသူတော်ကောင်းတွေခန္ဓာသည်ဘယ်နှပါခန္ဓာဘယ်နှပါအကျဉ်းချုပ်တော့ဘာနဲ့ပါယုံနာဖြစ်ဖြစ်ဘာသစ္စာသိတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်လဲသစ္စာလဲစိုက်အချိန်လဲကြိုက်ပြီးဖြစ်သည့်တွေအလုံးသောသူတော်ကောင်းတို့သည်ဘာတွေပြင်ဆင်ရမလဲအပိုင်းနဲ့ကိုဆက်လက်နာယူပါလို့ပြောကြရင်အချိန်စစ်လို့တော်ကြပါအောင်စို့သာဓုသာ